အနေအမောက်ထူထူဒီကြောင်နေမေနန်းရည်ကိုတိုင်းကအေးဆက်လာတယ်မနဲ့ပြန်ကိုမှန်းစာရမလွဲအိမ်မြောင်တွေကျင်တွေနဲ့ပိုးဟတ်တို့ရဲ့ထောင်ရမှာနေထိုင်ကြတယ်မဘာကောင်ဆိုတာနဲ့မေးစမ်းပါကွယ်ငါကူငါမမှန်မိနိုင်တယ်ဘယ်ဒီမောင်မရှိတဲ့ငါရဲ့ညာနဲ့ငါရဲ့နေအားလုံးဟာလေလွတ်လပ်ခြင်းအတွက်မလွတ်မလပ်အဖြစ်နဲ့ပေးစားခလေလို့ယူမယ်ကဘာရဲ့ငရဲ့နေမယ်ဘယ်သူတွေနေခြင်းမလဲကွယ်ကံကိုသာဒီလက်ညှို့ထိုးလို့ယူမယ်မနဲ့ပြန်ထောင်တကားကျူနိုင်မယ်ဒါရာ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 ဒါရာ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 ဒါရာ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 အဖေအထက်အောင်ရဲ့အလေးအမောင်ထူထူဒီကြောင်နေမယ်နိုင်ရန်တွေကိုတိုင်းကအေးဆက်လာတယ်မနဲ့ပြန်ကိုမှန်းစာရမလဲအိမ်မြောင်တွေကျင်းတွေနဲ့ပိုးဟတ်တို့ရဲ့ထောင်ရံမှာနေထိုင်ကြတယ်မဘာကောင်ဆိုတာလေမေးစမ်းပါကွယ်မမနိုင်နေပဒီမောင်မရှိတဲ့ငါရဲ့ညာနဲ့ငါရဲ့နေအားလုံးဟာလေလူလက်ချီအတွက်မလွမလပ်အဖြစ်နဲ့ပေးဆက်ခလေလို့ယူမယ်ဆောင်းသူတဲ့ဒီကဘာရဲ့ငရဲတွေနေပဲဘယ်သူတွေနေခြင်းမလဲကွယ်ကံကိုယ်သာဒီလက်ညှို့ထိုးလို့